ထိုင်ဝမ်ကိုလွတ်လပ်တဲ့အချုပ်ချာအာဏာပိုင်နိုင်ငံအဖြစ်အမေရိကန်ကတန်တမာရေးနေအရာအတိမတ်ပြုတင်ကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဟောင်းမိုက်ပွန်ပီယိုကကျွန်းကိုအလဲပဲရောက်ရှိစဉ်မက်လာလီရဲ့တောက်ကြနေကပြောကြားခဲ့ပါတယ်။အမေရိကန်သမ္မတဟောင်းဒေါ်နယ်ထရမ့်ရဲ့တရုတ်ဘော်သဘောထားတင်းမာသူအကြံပေးသူဖြစ်တဲ့ပွန်ပီယိုဟာယူကရိန်းပေါ်ရုရှားရဲ့ကျူးကျော်မှုပဋိပက္ခနဲ့ထိုင်ဝမ်အရေးနဲ့ပတ်သက်ပြီးဝါရှင်တန်နဲ့ဘေကျင်းတို့ကြားတင်းမာမှုတွေမြင့်တက်နေချိန်ဗိုဒူးနေကထိုင်ဝမ်ကိုအလဲပဲရောက်ရှိလာခဲ့ပါတယ်။ကျွန်းကိုပိုင်ဆိုင်ကြောင်းနဲ့လိုအပ်ပါကတနေ့မှအင်အားသုံးသိမ်းယူဖို့ဆုံးဖြတ်ထားတဲ့တရုတ်ရဲ့ချင်းချောက်မှုအောက်ကဒီမိုကရက်တစ်ထိုင်ဝမ်ဟာယူကရိန်းရဲ့အခြေအနေကိုအနည်းငယ်စောင့်ကြည့်နေခဲ့ပါတယ်။တရုတ်ကောင်းဆောင်ရှီကျင်းဖင်အတွက်အလားတူကျူးကျော်မှုဟာကုန်ကျစရိတ်အလွန်မြင့်မားကြောင်းသက်သေပြဖို့ကအနောက်ကမ္ဘာရဲ့ဆန္ဒပေါ်မူတည်ကြောင်းပွန်ပီယိုကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဝါရှင်တန်ဟာအာဏာပိုင်အစိုးရအဖြစ်ဘေကျင်းနဲ့ဆက်ဆံနေသလိုတိုင်ပေအပေါ်တန်တမာရေးနည်းအရအသိမဲ့ပြုမှုကိုလစ်လျူရှုခြင်းရှောင်လွှဲခြင်းသို့မဟုတ်တာမညအဖြစ်ဆက်ဆံခြင်းမပြုနိုင်ကြောင်းအစိုးပိုင်းမိန့်ခွန်းတစ်ခုမှာ၎င်းကပြောကြားခဲ့ပါတယ်။ကျွန်တော်အမြင်အရတော့အမေရိကန်ဆိုးရအနေနဲ့နှောင့်နှေးနေခဲ့တဲ့မှန်ကန်ပြီးသိတာထင်ရှားတဲ့အရာတွေကိုချက်ချင်းလှုပ်ဆောင်မှုအဖြစ်တရုတ်ပြည်သူသမ္မတနိုင်ငံထိုင်ဝမ်ကိုလွတ်လပ်ပြီးအကျိုးချအာဏာပိုင်နိုင်ငံအဖြစ်အမေရိကန်ရဲ့တန်တမာရေးနည်းအရအတိမတ်ပြုမှုကိုကန့်လန့်ဖို့လိုပါတယ်လို့၎င်းကထပ်လောင်းပြောကြားခဲ့ပါတယ်။တရုတ်သမ္မတနိုင်ငံဟာထိုင်ဝမ်ရဲ့တရားဝင်အမည်ဖြစ်ပါတယ်။ဝါရှင်တန်ဟာ1989ခုနှစ်မှာပေကျင်းကိုတန်တမာရေးအရအတိမတ်ပြုမှုပြောင်းခဲ့ပေမဲ့ထိုင်ဝမ်ရဲ့အရေးအပါဆုံးမဟာမိတ်နဲ့ဥဆောင်လက်နက်တင်သွင်းသူအဖြစ်ဆက်လက်ရှိနေခဲ့ပါတယ်။ဒါပေမဲ့ပွန်ပီယိုကတော့ဒီလှုပ်ရှားမှုကထိုင်ဝမ်ရဲ့အနာဂတ်လွတ်လပ်ရေးနဲ့မသက်ဆိုင်ပါဘူး။မှားယွင်းနေတဲ့ရှိပြီးသားအဖြစ်မှန်ကိုအတိမတ်ပြုခြင်းနဲ့သာသက်ဆိုင်ပါတယ်လို့ဆိုပါတယ်။